nhận chưa? Đặt tên đã, flawless chưa? Đây là share với đặt tên này chưa? Đặt tên này chưa? Đặt tên này chưa? Chúng nó bây giờ bà phụ giúp bà bây giờ thì chưa đặt tên đàn bà đấy. Thì cái này đồ lao con nó sẽ bây giờ nó con nó đó con nó sẽ bảo gì này làm nhau này bây giờ tuyệt chẳng qua rồi. Kita juga kadang-kadang lewat. Hello, hello Minglawa, kuzamu, cuma kita bukan, cuma dia juga kita, di kita di flatlet kita, jadi flatlet sura, di mana bahama bau, di kau ni dia seni ni dia pita hobi, nanti ni kita juga leh membawa ni, okay hobi, tengah jadi nanti ni kita juga belu cima leh di ni sura ni bukan, eh dah hobi di mana leh juga di ni tong ni. Thì chú thì cao này, nên chú thì cho nó đi mà. Hồ lô kì đá chú, cháu chú của nó chú đuôi biểu sẽ thả này. Ok nó, ấy là nên chú ấy cho nó đi mà. Bởi không chỉ đây mới xuống này, đi mà sẽ thông lên này, thông thả lại đi là. Ấy đó kì đá chú gà. Nên chú thì cho nó đi mà, cho nó chá này bị bỏ đi nó. Kì đá chú ấy nên chú lấy thả này, hợp ý. Nên chú bây là sao đi mà, tông chú à lấy cho nó đi mà. Đã chá chú thể thả bị bỏ đi nó. Ấy đó đi gọn đi. Flawless bass guitar, no. Flawless bass guitar, pita de jam. Flawless jo leam. Eh, no. Eh, flawless jo ni, jono piro mah wero meyau. Di kau ngah dah, jono kau malik Singapura ni, lampu pita dah. Dolar kau nasi dan jo leam. Hobi, jo leye ni, jono, jono ye abadai lu ni jadai, jono dia flawless. Wah piam, no. Flawless, jono dia matau de sisi de. Nabi, jono Polix. Kita ada tu dalam Polix, ada di dalam, no. Ada di dalam, eh, ada juga di jono, flawless juga lah, jono tu flawless bang, no, aku di kau sini di review juga, review juga, ni ke bang, tak flawless bang, mahal bu, no, ada di kau ni sini, color juga, elok, di kau sini di review juga, di kau sini fana juga, fana ngah juga, fana dia juga, ada hobi cari ya, dah jono Singapura, dah jono kau malu pun bila lah, ada jono dah, la tau malah di hobi, no, dolar pun ada biaya juga. Papi lu jua ziti ya, so flat flat bang pide, no. Edo jero di juri ya, jero di mana? Taman juri lu mau tua di mana? Atim mabau, jero putai biu suelu ya le. Juri di bi bi de, no. Edo jero di mana? Buelu ya do juri jong di mana? Titi di ne. Di lu pulu meyau, no. Di kong pulu ya le ju. Okay, flat bang ju. Edo jero ye Yamaha flatless kita liu. Ju le ye ne poli, no. Edo tengen jero. Jual lekak jaya di tu di lok bah sudah di nampu nampu biasa. Ado flawless piece kita kain ni tu dah toka mian deh baru le sudah. Kursi maka flawless ni pada dia jual baru mian. Pipa ni mama ya. Tasi tengen jenuh mian lah. Tasi mian mana? Ado kita mau jual ado mau bau no. Ado biar biar lah biar mati ye. Jadi piece kita jual. Lidau ngadau ni sejauh barai, canggung sih mac, lidau lah bersih mac sebenarnya tu di, no alu leh sih barai, jangan dikau sih, dah sih jangan di mac, jangan awal lah tung tung kau, no, dah aku guna mu, udah biru fanya ni ya, nasi leh sih lah, nasi pun nasi tu, no, lidi dah jauh sih, bakau ni so, ida ida jauh kau ni, dah jauh ida ida jauh, obi, pin di area, okay di mac elai sih, elo guna mu apa jauh sih mac, dikau flat lah, pi dah flat bang. Hobi no, jangan cuma. Eh, bau sini, cuma zaman, siu naik sebenarnya di rumah aku. Dah, jadi nak kau malu lagi. Hobi no, dari aku zaman sini buat lama lah, jadi dah jadi. Jauh ke ni ya, jadi Malaysia tu. Eh, dah jadi dari aku mak jadi nak dah no, eh bau sini. Eh, dah pernah leh jual sudah dah leh, jam no. เราทุกดาวไปเลยนั่นตีนแดงจูเนาะสีจีเนี่ยมีอะไรนั่นตีนแดงจูเลยล่ะมีอะไรมาชิ้นเลยจันทร์ว่าเอากันหนึ่งตัวนี่นั่นมีอะไรนั่นตีนแดงบิสกิดาจูมาเลยทุกบุ๋มว่าเก่าเลยจ้ะจ้ะจันทร์ว่าชิบิ้วปูเลยจูจันทร์ว่าจ้าเก็บไปเนาะ ที่กีดาจูดิวจันโอมาเลวปาลูเลสตูดีดีจูดูดีอาจีบูดาบะปนัมมาจะเข้าเลยบูดาดีเลย
ปรมาตะเข้าจนจูอะยังที่มาเดี๋ยวมาบีมาวนลงมาได้จูขึ้นเลยดิจนอะยังน่ะเปาะๆมะเล้ยะกูมะเล้ยะตาเนี่ยจาตัวโอเคลาบีเนาะฟลัฟบอลดาเว้ยตังเงินฟลัฟบอลเนาะอะยังก้องเนี่ยจูเออบากูอะยังก้องเนี่ยเปาะละโอเคဒီကောင်လည်းဒီအရီယိုပဲကြည့်တိုင်းတော့အတူတူပဲเนาะအဲ့တော့တကယ်ချင်းတို့ဘာကွာတာလဲကျွန်တော်ရှင်းပြမယ်เนาะအဲ့တော့ဒီမှာဒီကောင်ဆိုရင်ကျွန်တော်ဒီမှာ flex bomb flexless bass guitar မှာထည့်တယ်ကျိုးအဲ့တော့ကျိုးကိကအတူတူပဲ45 100เนาะအဲ့တော့ဒါနဲ့ခွဲထားတယ် flex bomb ဒါ flexless bass guitar ကျွန်တော်အခုဒီ bass guitar နဲ့လိုမျိုးဘာမှပါတဲ့ bass guitar မှာထည့်တဲ့ flexlessright round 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 ဆိုတာကျွန်တော်ဒီမှာကျွန်တော်ဘားပါတဲ့ bass ကြီးတိုင်းမှာထည့်တဲ့ကျိုးပေါ့เนาะကြည့်လိုက်တော့အတူတူပဲအဲ့တော့ဘားပါတဲ့ကျိုးက EH 190ဒီကောင်က ECB 81 okay เนาะဒါက flexless bass ကြီးတာကျိုးပါဟုတ်ကဲ့ဒါ Singapore ကနေမှားလာ okay အဲ့တော့ဒါလေးလေတော့မလေးအဲ့တော့အထဲထဲမှာဘလိုပါလဲဒီမှာကြည့်နော်ဒီဂီတာကျိုးတစ်ခါလဲဖို့တော်တော်ပြီးပြီးတော့လဲရတယ်နော်ဟုတ်ပြီဒါကလည်းဒီရီရီယိုပါပဲနော်ဒီရီရီယိုโอเคအဲ့တော့ကျိုးလဲတဲ့ခါကျရင်ကျွန်တော်တန်ရှင်ကိုယူဆရတယ်တန်ရှင်ယူဆရတယ်ဆိုတာတန်ရှင်ဆိုတာပါလဲကျွန်တော်ဒီမှာသူ့ရဲ့ဒီနေတိုင်းကိုတကြိုးဖြုတ်မယ်တကြိုးလဲမယ်နှစ်ကြိုးဖြုတ်မယ်နှစ်ကြိုးလဲမယ်အဲ့လိုတကြိုးချင်းလဲသွားတာအဲ့ဒါဆိုရင်သူ့ရဲ့ဆွဲအားလေးဒါမပြောင်းဘူးဟုတ်ပြီအဲ့တော့ဒါတွေမလုပ်ခင်ဒါကိုဇံမုံအချက်ပါပြချင်သေးရလဲဆိုတော့ဒါဟိုဒီနေ့ကလဲကျွန်တော်ဒီမှာကျွန်တော်ရဲ့ 5 string Yamaha လေးကိုလုပ်တယ်เนาะအခုဒီမှာဒါက polytype ဖို့ဒါလေးကဒါလေးကကျွန်တော်ဒီ flatter နဲ့တိုက်ဖို့เนาะကျွန်တော်ဒါလေးချွေရင်းနဲ့ကျိုးအစ်လဲရင်းနဲ့ကျွန်တော်ဒါလေးတွေအကုန်လုပ်လိုက်မယ်เนาะမြောမြရလာဟုတ်တယ်ကျွန်တော်ဒီမှာနေ့ဒီပါပါတယ်တက်ချာလေးတော့ကျွန်တော်ဘာမှမလုပ်ဘူးကွာ။ကျွန်တော်ဘာမှမလုပ်ဘူးကွာ။ဒီနေ့ကျွန်တော်သွားတော့တော်တော်ကျန်နေတယ်။အဲ့ချာတော့ဘယ်လိုခွေးအမအဲ့တော့ဆီလို့ကျွန်တော်ရင်သိတော့ဒီတော့မှရှိမှာအရှိဒါလည်းရေးကြည့်ရနော်။ဘယ်လိုပေါ့ဒေါ်လာ90တန်းနော်ကျွန်တော်မြန်မာငွေ2သိန်းတန်း flexless ကျိုးလဲနေတာပါECB 81ပေါ့နော်ဒီ Aerio ဂျို US အဂျိုမိုင်းဒါလေးကကိုမေကလာတကြောလုံးမှာတီးခဲ့တဲ့ဂီတာလေးကျွန်တော်အသားလေးကိုစိတ်ဝင်နေဖို့လိုပါလေစိတ်ဝင်နေရမယ်ဒီကောင်ကတော့ body ဖြန်းနေတာလीเนาะဒီကောင်ကတော့ body ဖြန်းနေတာမတူ flat line ဖြန်းနေတာပေါ့ဒီကောင် body polish အဲအဲ့မှာ body တော့ကကြတော့ကျွန်တော်ဒီမှာ body tissue နဲ့ရပါလေကင်မရာထဲမှာအနက်မှာထည့်လို့ရရင်တော့လုံးဝအနက်လေးကိုတင်းသွားတာလေဒါနောက်ပိုင်းကျရင်တော့ထွင်ရင်တော့ကောင်းပဲကိုယ့်ရဲ့ TV ကနေဖုန်းကနေဒီလားကျွန်တော်အနက်ပေါင်းဖို့ထည့်ရမယ်ပန်း
ปไปยันเนี่ยดินี่สี่ยันเนี่ยโอเคจ้าพอดีพอดีอยากกินอ่ะตอนนี้เนาะကျွန်တော်ဒီဂီတာလေးကကျွန်တော်ဒီမှာမျိုးလေးကျွန်တော်အစူဒီမှာရှိတဲ့ဒနာမူဦးသိန်းလုံးဇီကနေရထားတဲ့ဘေ့စ်ဂီတာလေးပါဒနာမူဦးသိန်းလုံးကျွန်တော်850တန်းကျူပစ်ဆော့ဖ်ဝဲနဲ့ပေးထားတယ်ဒေါ်လာ850နဲ့ဝယ်ပြီးတော့ဆက်ကြောက်ပြတာထော်ပြီးဒါပြင်လဲမယ်နော်ဒါပြင်လဲမယ်ဆိုတာလဲကြတာပြောတာမဟုတ်ဘူးကျွန်တော်ဒီမှာโอเคနောက်တစ်ချိန်ထပ်လုပ်လိုက်အောင်ပလက်တက်လေးချောမွေးဖို့အရေးကြီးတယ်ပလက်တက်တော်တော်အရေးကြီးတာกีตาร์บล็อกตันเลยဆိုတာตัดထားတယ်ကျိုးစားကြည့်เนาะ2သိန်းတန်ကျိုးตัดရတယ်ကျွန်တော်ဘလောက်တန်းညာဒီกีตาร์ရဲ့တန်ဖိုးကဘလောက်တောင်ဖြစ်သွားလဲဆိုတော့အဲ့တော့ကျွန်တော်ဈေးွက်ထဲမှာ2သိန်းခွဲ3သိန်းတန်ဘေ့စ်กีตาร์တွေ့ရင်အင်မတန်မှဈေးသက်သာတယ်ဆိုပြီးတန်းမှန်တာကျွန်တော်ဒီတော့မှာဈေးအဲ့လိုဖြစ်နေပါလေအဲ့လိုဖြစ်နေပါလေလုံးဝလှပသွားပြီအဲ့တော့ဒီမှာဟုတ်လုံးဝတည်းလားလှပကြော်ရှင်းဝူး very good နော် very good အဲ့တော့တတ်မဲ့ကြိုသည် flat van flat van နော် flat van ဒီကျွန်တော်ဘာမှပါတဲ့ bass guitar တွေတတ်တယ်ဟာနော်အဲ့တော့ကျွန်တော်ဒီမှာယူယူကြိုသည်ယူယူကြိုသည်ကျွန်တော်ဒီမှာwrong wrong မှတ်တမ်းမဲ့ကြည့်လိုက်ရင်အတူတူပဲဈေးလည်းမတူမော်ဒယ်နံပါတ်လည်းကွဲတယ် easy b 81 flat လည်းကျိုး eh 190ဟုတ်ဒါရိုးရိုးကျိုးဒါတွေကပြည်တော့မှအချိန်မျိုးဝယ်လို့ရတယ်ဒီလိုမျိုး flat လည်းကျိုးဒါတော်သေးရပေါ့ဒါကုစားမောအမကောင်မလေးရှိလို့ဒါဝေးကြီးရတက်နိုင်တဲ့လူကတော့သူကပြည်ပတ်နိုင်ရင်အနောက်နိုင်ငံမှာလာရင်ရတယ်လေနော်ဟိုဇာမတ်ကောင်မလေးဝယ်ပြီးတော့ဝယ်ပြီးတော့ရတာပါအခုတော့လေအခုအနေထားလေတကယ်ချင်းတော့သိတဲ့အတိုင်းပါပဲဗျာနော်ကျွန်တော်ရဲ့အချိန်င်းကဲဟုတ်ပြီဗျာပြန်လဲတယ်ပြန်တော့နော်ပြန်တော့နှစ်သိန်းတန်းကျိုးဟိုးကြည့်လိုက်ပါဦးနှစ်သိန်းတန်းကျိုးလောက်တော့လှပါနဲ့နှစ်သိန်းတန်းကျိုးနှစ်သိန်းတန်းဖလက်လက်ကျိုးလေလားရှေဘေနှစ်သိန်းနဲ့ကျိုးနှစ်သိန်းနဲ့ကျိုးနှစ်သိန်းနဲ့ကျိုးဂျုံနူပြတာပါဘူးသူသားပါဗျာဒီကျိုးကနှစ်သိန်းတန်ပါတယ်တကယ်တမ်းဒေါ်လာ90ဗျာနော်900ပေါက်ဈေးနဲ့သာမြောက်လိုက်ဗျာသူ့ရဲ့တန်ဖိုးကတော့အဲဂီတာကျိုးတစ်ခါတစ်ခါလဲဖို့ကတော့ဘာလဲပါဦး
Okey. Eh do, jangan kan nombor biasa eh. Fast kat kering, kering kat tidur. Tidur kat sini. Tidur kat tidur. Eh do. Pulih lewa. Apa yang dah suruh? เจ้าเนาะเจ้าเนาะคุณเบียวเจ้าเนาะเลยไอ้တော့တကယ်ချင်းတို့ကိုပြောချင်တာကျွန်တော်ယူကြည့်ကြည့်တဲ့လူတွေရှိတယ်ပေးစ်ကနေကြည့်တဲ့လူတွေရှိတယ်ကျွန်တော်တခုခုစဉ်ကျွန်တော်မတိတဲ့လူတန်းစားလည်းရှိတယ်တိတဲ့လူတွေရှိတယ်เนาะအဲ့တော့ကျွန်တော်ယူကြည့်လေးကိုတကယ်ချင်းတို့ကြည့်မိတယ်ဆိုရင်ကိုယ်စားမိုးရဲ့ page ကို ကျွန်တော်ဒီမှာဒါဆိုရင်ခုဂီတာလေးဒါပြီးသွားပြီအဲ့တော့ကိုဇံမိုးဒါဂီတာပြီးသွားပြီဆိုတော့အာနှစ်သိန်းတန်ကျိုးတက်တယ်ဆိုတဲ့အကြောင်းကိုပြောတာမဟုတ်ပါဘူးပြကျွန်တော်ဒီမှာဗီဒီယိုမှာဖလက်လက်ဘေ့စ်ဂီတာကျိုးတွေဝယ်လို့မရတော့ပြပနိုင်ငံဝယ်ရတယ်ဒါကိုဇံမိုးဆိုဒါကိုဇံမိုးရဲ့ချစ်သူဒါဂီမာလေးကနေကျွန်တော်ကိုဇံမိုးလက်ဆောင်ပေးတာလေးဖြစ်ပါတယ်เนาะအဲ့တော့အဆုံးပြ